ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ2100ကျပ်ပြည်ပရောင်လုံသားလာစာနှုန်း2900ကျပ်ပြင်ပပေါက်စေ3162ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ1580.3ကျပ်ပြည်ပရောင်လုံသားလာစာနှုန်း2182ကျပ်ပြင်ပပေါက်စေ2380ကျပ်ဥရောပတရူရိုကိုစကောင်ကြီးတက်မှတ်စေ2319ကျပ်ပြည်ပရောင်လုံသားလာစာနှုန်း3202ကျပ်ပြင်ပပေါက်စေ3492ကျပ်ထိုင်းတပတ်ကိုစကောင်ကြီးတက်မှတ်စေ 60.8 ကျပ်ပြင်ပပေါက်စေ 61.84 ကျပ်မလေးရှားဒရင်းကစ်ကိုစကောင်စီသတ်မှတ်စေ 460.29 ကျပ်ပြင်ပပေါက်စေ 693 ကျပ်ပေါက်စေရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချပ်သားကိုစကောင်စီသတ်မှတ်စေ 23,300 ကျပ်ရွှေကုန်သည်အတင်းသတ်မှတ်စေ 23,300 ကျပ်ပြင်ပပေါက်စေ 33,200 ကျပ်15ပိတ်ရီတစ်ချပ်သားကိုစကောင်စီသတ်မှတ်စေ 21,682 ကျပ်ရွှေကုန်သည်အတင်းသတ်မှတ်စေ 23,662 ကျပ်ပြင်ပပေါက်စေ 33,300 ကျပ်ဈေးပေါင်နေပါလေဟောပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2225ကျပ်ပရီမီယံဒီဇယ်တလီတာကို2305ကျပ်အောက်တိန်92တလီတာကို2200ကျပ်အောက်တိန်95တလီတာကို2315ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါ73စီဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရစာအုပ်စီဈေးနှုန်းတွေကတော့စာအုပ်စီတပိတ်တာကိုစကောင်စီသတ်မှတ်စေ4100ကျပ်ပြင်ပပေါက်ဈေးမှာတော့9500ကနေ10000ဝန်းကျင်ကြားပေါက်ဈေးရှိပါတယ်။အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်ရှင်။